နောက်တစ်ပွဲအာသာဘတာဗီးနဲ့ सिमिट्री ဘီဘိုတို့ရဲ့ပွဲပါကျွန်တော်ရဲ့ map asia မှာကတော့ zame tv ဘိုတာပါတယ်ဒီပွဲလေးဘန်ဝိုတိတ်ကပွဲလို့ပဲအကုံမှန်ပါတယ်အကုံလုံးသီကျွန်တော်ရဲ့တွတ်ဆချက်အရာအကုံလုံးကွက်တိ winning ပွဲပါအာသာဘတာပီးစီအတကုံ like ကပါတယ်ဒါသူရဲ့ထုံးစံပဲသူအမြဲတမ်းဆော့နေကြပုံစံပဲ like တဲ့ TMD Vivo ကလည်းသူရဲ့ Soviet style နဲ့ပဲဆော့တယ်။ပြန်ထွက်လာတဲ့ကောင်တာတွဲလုံးနဲ့စောင့်ရအောင်ကောင်းတယ်။ DMD Vivo ရဲ့ footwork နဲ့ကောင်တာတွဲလို့စောင့်ရမ်းမှိုက်တယ်။အာတာကြီးကလည်းတကယ်မာတဲ့ကောင်ကြီးဗျ။အဲ့ဒါတော့ appreciate တကယ်လို့တကယ်ကိုမှတတော်ကိုမှားတဲ့ကောင်ကြီး။ဘာသားနဲ့လှူထားလဲတော့မှမသိဘူး။ကျွန်တော်လို Everest ခံနိုင်ခဲ့တယ်ဆိုတဲ့ Vivo ရဲ့လက်သီးတွေသည်အခုလက်ရှိ Vivo ရဲ့လက်သီးမျိုးမဟုတ်ပါဘူး။အခုလက်ရှိ Vivo သည်ကျွန်တော်လို Everest တုံးက Vivo ထက် နစားတော့တော့လိုအဂရီမင့်ထားတဲ့ version တော်တော်ကြီးကိုကျန်နေကောင်းရင်အဲ့လက်သေးတွေကိုအာတာခံနိုင်တယ်။ Oh my god ။ဆောင်ရဲတကယ်ကိုဒီဘွဲကတော်တော်လေးကိုကြိလိုကောင်းနေတယ်။ close fight ဖြစ်ခဲ့တယ်။တို့တော့ဘောင်စင်ရဲ့စီမံစီခက်အမှတ်ပေးပုံအရာဆိုရင်ဖဏချက်ပူ ठी လေ round by round တ round ချင်းစီသွားတဲ့ငဇာနည်းတစ်မျိုးဖြစ်တယ်။ Time point system အရာတချီမှမတို့တာလေတချီမှမတို့တာလေ စားတဲ့ပြစနစ်ချီရောက်တဲ့အချိန်မှာအားလုံး total ကိုဆွဲပေါင်းပြီးတော့အမှတ်ပေးတဲ့ကစားနည်းတစ်မျိုးဖြစ်တယ်။အဲ့ဒီမှာလုံးဝမဖြစ်တင်တာတစ်ခုပြောပြမယ်။တိုင်းတအူးက134 134တရေရတဲ့ရတဲ့ရတဲ့เนาะနောက်ထပ်တိုင်းတအူးက135 133အတောက်ပေးတယ်။ရတဲ့ရတဲ့နောက်ထပ်တိုင်းတအူးက136 131 ဝစီပါပလိုမမဖြစ်နိုင်နဲ့အမှတ်တကူပါကျွန်တော်အမှတ်ပေးလာတာပွဲတွေညာနေချိန်နေပြီကျွန်တော် live ကိုချိန်နေကြလို့ဆိုတော့တည်မတမတ်ရှိရှိပေးတယ်နောက်ဆုံးတိုင်းနေလဲတမတ်တမတ်ရှိမှဆိုရင်ကျွန်တော်ရဲ့အမှတ်ပေးစရာနေကမကွာဘူးလုံးဝမကွာဘူးဆိုရက်အများဆုံးတမှတ်လွန်ရောက်နှစ်မှတ်ထက်မကွာဘူးဒါပေမဲ့၄မှတ်တော့ကွာတယ်စုလို့ကျင်တာက အာတာဒီ vivo ထက် 6G တိတိအာတာဈေးရထားတဲ့ဆိုတာမျိုးနဲ့တို့ကအမှတ်ပေးတာဒိုင်းတူကပေါ့နော်လုံးဝမဖြစ်နိုင်ဘူးဆက်နဲ့ချီလုံးကိုချိန်တဲ့ဆရာကြီးခေါ်လာခဲ့လိုက်ကျွန်တော်တို့အမှတ်ပြန်ပေးမယ်ဘလိုမှ 6G မတပါဘူးကျွန်တော်ရဲ့အမှတ်ပေးစရာမှာ vivo ဒီအာတာထက် 6G တာနေပါတယ်အဲ့ဒါကို 6G အာတာနဲ့ဒိုင်းတူရဲ့စုံရချက်နဲ့အာတာပတာ vi ကဒီဘွဲမှာအနိုင်ရသွားပါတယ် အဲတက်စ်ဒီဘူတစ်ကပတ်ပေါ့နော်စပက်ရှယ်ပတ်တစ်ခုလည်းရသွားတယ်လို့ WBA Super Vivo C ကပတ်တစ်ခုပါထိုက်ရသွားပါတယ်ဒီဘက်ကကျွန်တော်90 50ပေးထားတာပါအာတာပါတာမီနိုင်မယ်ဆိုရင်အလဲထိုးနိုင်မယ်ဇမတီ Vivo နိုင်မယ်ဆိုရင်တော့အမှတ်ဆုံးဖြတ်နဲ့နိုင်နိုင်ချေများတယ်ဆိုပြီးကျွန်တော်ပေးထားတာပါတကယ်လဲ close fight ဖြစ်ခဲ့ပါတယ်တကယ်လဲရတတစ်ခုပေးနိုင်ခဲ့တဲ့ Warrior နှစ်ယောက်တွဲခဲ့တဲ့ပွဲပါတကယ်ကို Warrior ဆိုတဲ့ဂုံနဲ့ထိုက်တန်တယ်တော်တော်များလေ mapy မှာကတော့ vivo ဒီချိန်တစ်ပေါ့နိုင်ပါတယ်ဒါသည်ကျွန်တော်တောင်တစ်ယောက်ထဲပြောတာမျိ थ थ ုးမဟုတ်ဘူးချాంပီယံနေဖြစ်တယ်တိုင်ယန်ခရက်ဖို့ဂျော့စ်ဒေလာရိုင်ယန်ကာစီယာရှီရိုကိုယ်တိုင်ကလည်းပွဲပြီခြင်း vivo 9သိမ်းပါတယ်ဆိုပြီးပြောခဲ့တယ်နောက်ထပ်ခုထပ်ပြီးတော့ပြောပြမယ်အဲ့ပွဲဟိုစီစဉ်တဲ့တာကီအလာရှိလို့ခေါ်တဲ့ sorry ကမင်းမျိုးတည်းမှာပါတယ်ဗောနောအဲ့လူကိုယ်တိုင်ကလည်းဒီပွဲမှာ vivo ဒီနှစ်ချီအတာနဲ့နိုင်နေပါတယ်လို့သူကိုယ်တိုင်ပြောထားပါတယ်သူကိုယ်တိုင်ကလည်း รีแมชเปลี่ยนเตไปเลยပြောထားပါတယ်ဆိုတော့အငင်းပွားအပွဲမရှိတော့ပါဘူးငင်းပွားအပွဲမရှိဆိုတာဒီဘွဲဒီဘီဘိုနှစ်ချီအတာနဲ့နိုင်ပါတယ်အနည်းဆုံးတော့ဆပ်လင်နဲ့နိုင်တယ်ဗျာဒါကို136 137 6ချီအတာနဲ့ပေးထားတဲ့တိုင်း ਉਹ တော့လောဝါနားမလဲဘူးလောဝါပတ်လိုက်တယ်ဘီဘိုဒီဘွဲမှာခံလိုက်ရပါတယ်ဒမီထရီဘီဘိုဒီပွဲကိုကင်ထွယ်သွားပုံတော့လှရတယ်ဗျလောဝါ no escape ပဲလောဝါဆင်ချင်မပေးဘူးတတိယရေးလေးနဲ့ကင်ထွယ်သွားတယ်ဘဝရဲ့ပထမဦးဆုံးရှုံးပွဲကြုံတွေ့ရတာတောင်မှ तो एसेस ले ना ಕೈ တွေတွာထားလေးရတော့လှရတယ်တို့နှစ်ယောက်ပြန်တွေ့အောင်မှာပါဒီနှစ်နှစ်ကုန်ပိုင်းတော့ဖြစ်နိုင်တော့နောက်နှစ်နှစ်စန်းပိုင်းဒါမှမဟုတ်ဆိုရင်လေဧပြီလမတိုင်ခင်လောက်မှာပြန်တွေ့နိုင်တယ်လို့ကျွန်တော်အနေနဲ့သုံးသပ်ပါတယ်ဒီဘက်ကတော့ကျွန်တော်ရဲ့ထမင်းစားချက်ရကွဋ္ဌိဝင်းမာရတယ်ဒါပေမဲ့အမှတ်ပေးတိုင်းရတလွဲလုံးမှုကြောင့်အတာပတာပြနိုင်သွားပါတယ်ဒီဘက်တော့ကိုခင်ဗျားတို့ရအမှတ်ပေးစီရမှာကဘ누구အတာရှိနေလေကျွန်တော်ရဲ့ထမင်းစားချက်ကိုတော့ခင်ဗျားတို့လက်ခံလားဆိုတာကိုနည်းနည်းလောက်ညှိခုံလေးလုပ်အောင် စဲချေပေါ့နော်စဲရင်တော့န်းမှာပါโอเคကျွန်တော်ညောတာပါ channel msan ပါ